ဒီလေးမျိုးရပြီဆိုရင်ဦးဇင်းတို့ပုံစံလေးရှိရမလား
อธิมหาเจริญน้อมในโตวะมุริยาสะวะนะเวนะจุมาเรยะเสยอาทิสมาธิโนติเรยะอะบาวิธีด้วยเลยเป็นสาธารณวิธีด้วยไอ้เป็นสาธารณวิธีโหကြည့်ပြီးမှဥစဉ်တော့တက်တန်းကိုညကြည့်ရတယ်သူတို့တက်ကဘလောက်ရှိနေလဲဆိုတော့ကြည့်ရတယ်အဲဆိုတော့သူပြောတဲ့အတိုင်းဟိုကမှတ်ထားရုံနဲ့ဝိဒယာဘောဒီ၄ပါးဟုတ်ပါလားဒီစက်ဒီမှာရေးနာမယ်ဝိ၄ပါးပေါ့ဝိဒယာဘောဒီ၄ပါးတေပြီးတော့နေတော့ပြီးတော့တေအေဟုတ်ပြီးတော့ဆေဆာအာတိအဲ့ဒါ၄မျိုးအဲ့ဒါခုနာမယ်လို့ဒီနာမယ်တေကအတိမန္တာနေတော့ကမန္တာလေးဘူးကရိတာသစ္စာသနာကအတိရိတာဟဲ့ဒီတန်ဥစဉ်တို့စိတ်ဖြစ်စဉ်ကိုထုတ်ကြရမယ်။ဒါမှပင်စတော်လာတန်းစီကြီးထုတ်လို့မရဘူး။တစ်ခုကိုပဲထုတ်။ပင်စတော်လာတဲ့ကဘာစတော်မယ်ဆိုရင်စက်ခု။စက်ခုကိုစတော်ရမယ်။ဒါမှလား။အဲ့ဆိုစက်ခုဆိုတော့မြင်းနဲ့လေတခါကြံဆိုတော့မြင်တဲ့နေရာမှာမြင်လာနဲ့တန်းပြီးတယ်တခါကြံရင်မြင်မိမဲ့လို့တန်းမပြေဘူးတခါကြံရင်ဘာဖြစ်မှန်းမသိဘူးတခါကြံလုံးဝမသိလိုက်အဲ့ဒီမြင်မျိုးကိုဦးစင်းတို့တစ်မျိုးကိုစပြောမယ်တစ်မျိုးစပြောမယ်လေအိမန္တာပင်စာဒွါရဝိတိရဲ့ထုံးစံကအာယုံတစ်ခုပြီးတစ်ခုဖြစ်ရတာမျိုးလို့မျက်စိဖြစ်ပြီးရင်နားဖြစ်မယ်နောက်ဆက်တစ်ခုပြီးတစ်ခုကြောတာမျိုးလို့ပါလေတိဒမုံဝင်တိဒမုံဝင်မပါလို့ကြာဒါဆိုပင်စာရဝင်ချင်းမှာသင်္ကေတပါတိဒတိဒမုံဝင်ကြမှာတော့ပြီးရင်မလာမယ်ဝင်ပါဆက်ရနာဝိဝတိစီယာပင်စာရဝင်စံသဘုဝင်ဝင်တဏ္ဍာတဏိယနာဘုဒ္ဓောကြည့်တဲ့အချိန်မှာဒီတော့ဘယ်နှလုံးမှာပါလဲ။ဘယ်လိုလဲပါလဲ။အဆက်ပါဝိတိ။အဖြစ်ခံတာ။အဖြစ်ခံတာ။ဘာသောရာယသောသူရဲ့ဝိတိစိတ်သက်တမ်းကိုကြည့်တဲ့နေရာမှာအများဆုံးပဲကြည့်လိုက်လဲစား။ပင်စားပါလား။ပင်စားပါလားစိတ်မှန်လား။ဝိတိစိတ်ဖြစ်စဉ်အများဆုံးပဲပဲကြည့်လဲ။ရာယသီ။ဒါကြောင့်မို့သူ့ကိုဘာဟောအဒီခံတာလို့ဘာသာလဲဒီတော့ဘာကြေဘာဆုံးနာရယုံဆုံးဒါဆိုရင်သူ့မှာသက်တမ်းရှိရမှာပေါ့ဒါပါလေပင်စားပါလားဆိုတာရုပ်ကစိတ်လေရုပ်ပါဒါဆိုရင်ရုပ်သက်တမ်းကိုကြည့်တဲ့နေရာမှာသူ့ရဲ့သက်တမ်းလည်းကိုသင်လို့ကြည့်ပြီးတလုံးစရာပါလေစိတ်စိတ်စိတ်အားလုံးပေါင်းတာကရုပ်အောင်လားအားလုံးပေါင်းရင်ရုံအားလုံးစုပေါင်းမယ်နဲ့ချက်ရှိတယ်ဆက်ပါနေချက်ဒါဆိုရင်ပင်စားဒေါ်လာဝိတိမှာ18လုံးရှိကိုရှိရမယ်18လုံးရှိကိုရှိရမယ်အခြေအသေးဥစဉ်တို့ပြောသေးဘူးပြန်ခွဲချင်မှတည်မယ်တိဒမုံဝင်ဥစဉ်တို့နဲ့တစ်ခုမှာဖြည့်တည်ဒါဆိုရင်ဥပန်ချီတည်ဒါမှနဲ့လေးအနေလုံးနဲ့တလုံးရဲ့သူရဲ့တိတဝင်ရဲ့အသက်က3ကျယ်ပဲရှိတယ်။ဖြည်းဖြည်းရဲ့အဆင်ပြီးသွားပြီတိတမပြီးသွားပြီဝင်ကစားတော့တင်ရှိတယ်။ဒါပေမဲ့ထင်သွားလားထင်သွားပါဘူးစိတ်ဖြစ်စဉ်နဲ့ရုပ်ဖြစ်စဉ်မတူဘူးနော်ဒီမှာကြည့်လိုက်တစ်ခုကမြင်မယ်မြင်ပြီဘာလို့လဲဒါကမြင်တာဒါကခံသိသွားတယ်မြင်ပြီဒီလိုပြောပြောနေတဲ့စကားလေးကြားသိရမ်းသိတာမဟုတ်ဘူးမြင်နဲ့မသိတာများတယ်ဦးကြည့်မရှိဘူးလားမြင်တော့မြင်နဲ့ဘာမှမသိဘူးအဲ့ဒါဆုံးဖြစ်လို့ပေါ့ဒါကြောင့်မို့မြင်ပြီးသိရမှာမို့သူရဲ့တတ်တတ်ကရှည်ရအဲ့ဒါဆိုရင်ဘာတတ်တတ်ပြောလဲရုံးတတ်တတ်တစ်ခုစီကဖြစ်စေတာတန်တဲ့အားလုံးကထင်းစေတာဘာကြောင့်လဲပင်စားတော်ကထုံးတာထင်ပါလေဖြစ်တာကထင်တာလားထင်ပါဒါကြောင့်မို့တက်တန်းမတူဘူးစိတ်တက်တန်းကဖြစ်စေတာရုပ်တက်တန်းကထင်စေတာထင်တဲ့အရာတစ်ခုကဖြစ်ပြီးပြည့်ရုံနဲ့ထင်လို့
ဖြစ်ပြီးမှ
ထင် ရ တယ်။ဒါမှမဟုတ် as a user လို့ tan cv ရသွားပြီ vt အဲ့ဒီ vt မှာပေါင်းနေတဲ့ tan ဒါပြောတော့ဘာရက်တက်လဲ ရုပ်တက်မှန်တယ်ဘာရောက်လဲဆိုတော့ 29 28 ဦးဇင်းတို့ ရုပ် 28 ပါတဲ့မှာ လက္ခဏာယောလက္ခဏာယောလက္ခဏာဝိညာဉ်ယောလက္ခဏာကမ္မလားကမ္မဘူးဒါဆိုရင်လက္ခဏာယောလေးပါးနဲ့ဝိညာဉ်ယောကမ္မဝင်စလို့အခါလဲစက်တဲ့ပြောဖို့လိုအပ်လာတယ်ပြောဖို့ဆိုရင်ဇင်းတို့တော့မှာပေါ့မလို့မပြဘူးဒီတက်တော့မမမြအောင်နော်မမမိပြီဆိုရင်ဇင်းတို့ကြည့်မယ်လက္ခဏာလေးပါးက ဒီဆရာဆရာဒါနတ်စိစတာအမေစတာဒါကဥပ္ပဒါကရှိဒါကပြီဒါကပါလေစိတ်ရုပ်ရုပ်အဲ့ဆိုရင်ရုပ်ရဲ့ဥပ္ပဒါကမှာစတာလေဒီဒါမွေရဲ့ဥပ္ပဒါတင်းဒါမွေဥပ္ပဒါဟောဥပ္ပဒါဘယ်ရောက်ခန်းကြီးပါလဲ ဒူဒါရောရဲ့ဘင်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 ဒါဆိုရင်ဥပ္ပဘင်ဆိုတော့တင်တဲ့ဟာရှိတယ်အဲ့ဒါဒီမှာတလုံးဒီမှာတလုံးဆိုရင်သူရဲ့တက်တက်ကတော့ရှိရမှာလဲ59ပါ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 ပ
ဒီမှာရှိတာကစကူပါတော့မှန်ပါတယ်။ဒါလည်းဘာကလည်းနာနှစ်ပါး၊၅ပါး၊၈ပါး၊၈ပါး၊၈ပါး၊၉ပါး။ဒါပေမဲ့နေ့ရက်ရှိရတာဘယ်မှာရှိနေလဲ။ဒီမှာရှိနေ။ဒီ
man shu ya tan ni le da pi lo ba lo na so yin thuru wa wi ti mo sit sit yo lo mia a la tu wi ti ta ta la pa na ba wa chan la na so yin wi ti mo ga wa a la tan si yi lo ya ni da wo ge ha la tu wa ba wa byo ma le wi ti sit ko ge byo ma wi ti ga da ti da bo yin winasalana webhavisina pensaro awesan sakui arao ba so witi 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 so sai phit sin ba sai phit sin ne saku dwarika sai ye phit sin arao ba so witi takelo witi sai da witi sai da ne ni sa mi ne winasalana awesan sarora ba ne ti ti sakuyi ni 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 ပါပါပါရှိအဲ့ဒါဘာကိုပြောရလဲကိစ္စသင်္ကန်းကိုပြန်ပြောပြတာပဲဒါကြောင့်စိတ်ပိုင်းရယ်ပကိန်းပိုင်းရယ်ကြည့်တာပေါ့ဒါကိစ္စသင်္ကန်းပါလားဒါပါကိစ္စပဲအားလုံးသင်္ကန်းဒါကစကူဝီဒါတနာကိစ္စစကူဝီကိစ္စပေါ့ဒါကတာမေးတဲ့ကိစ္စတာမေးတဲ့ကိစ္စအဲ့ဒါကိုဆိုပကိန်းပိုင်းကြည့်ထားရင်မရဘူးဒါပေမဲ့ကိစ္စမရှိဘူးလေအခုသင်လိုက်ပြီလေရိုက်မှာလားအဲ့ဒါပြန်ကြည့်ရတော့ဒါတွေကပါလ
ไอ้ มา ตรงๆ มา ปลา ได้ คะแนน 2 ก็ 26 point ลงสิได้ 26 มา ป้อง 26 มาครับเป็นซ้าดวาระวีทีมาผิดแต่สิทธิ์ก็ครับ56ครับอ่าเสร็จเลยว่าตามมาสิทธิ์56เลยครับแต่แม้ตัวบ่ပြောหาเลยทีมาอัศวินเซบาแท้ก18ลงมาไล่บ่ลงเนี่ย56ครับอะล่ะบ่เนี่ยวีทีเซบายะสิทธิ์เลยส่วนเนี่ย19ดวาริกาวีทีเซบแล้วส่วน19ดวาระ ဘာရတဲ့ကမှမပါဘူးလားစကုဒွာလေးကစိတ်ကပြောက်လိုက်ဒါကြောင့်မှားစရာမရှိဘူးတစ်လုံးနဲ့ပြင်ပြမယ်ဆိုရင်ကြည့်လိုက်1 2 3 4 5 6 ဟုတ်အဲ့လုံးနဲ့အဲ့လုံးအဲ့လုံးဘာပေါ့လဲသာမင်ညာဝီတိစိတ်ရဲ့သာမင်ညာရိုးရိုးလေးတစ်လုံးစီတစ်လုံးစီသာမင်ညာ ตามเนี่ยเราอยู่ๆเลยก็ได้อยู่เลยมาแล้วเป็นซาโดราเวซันซันโคเวนเนี่ยตามเดซันตามเดราโวทอซอทาเยโอมันตัวเนี่ยชื่อแต่ตัวดาวโหบาพอตามเนี่ยมันแล้วตะเกลุอัจจิตัวตามเนี่ยไม่มาแล้ววิธีการตัวเนี่ยที่มาทุล่ะทุล่ะมาแล้วซอ 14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 
ne pin sa twa la la ni lo sa ye ji la a song thi ye ta long si ta long si ya ta me nya ai di ta long si ma kwe pya chi ma sin zo ma pho ma zo ne du pya zo di du bu du bu mu du la a chu pi nya mu pho ma zo ga ko bo wa ho ra ma ta ta ma zo ga du ti ya bo wa a le song ga che ga nei ba myaw ma chin du la thu ni da byo la da ja mo du ko wi te ta ဝိထာနာဆိုတာကစေရဲ့အရေးအတွေ့ဒါဆိုစက္ကူဓွာရီကပြောလဲမှန်တာပဲမှားလားမှားဘူးဒါကြောင့်ပေါင်းလိုက်စ
สัคคุโตตะกามาสิมากายะสังบลาเลยอะเสนนี่ดาแม้ดิตัวจีนอ่ะตัมมญะทุละตัมมญะแลทุทุเวอุทิตาแลทุทุเวนมาทุละแลอุทิตาแล้วส่วนเป็นซ้าตวาระเวทีมาขึ้นในเนี่ยสิทธิ์อยู่ด้วยอ่ะอะเสนนี่ดาแม้ดิเวตุပြောတာเป็นซ้าตวาระดาบาด้วยဆိုတော့อติตาโย စိတ်ကနေနေကြောင်းနေတယ်เนาะဦးဇင်းတို့တစ်ခုပဲပြောပြီးသေးတယ်ကျန်တဲ့အောင်ပြောသေးဘူးတစ်ခုချင်းပြောင်းလဲသွားနိုင်တယ်ဒါကြောင့်လဲစိတ်ရည်တွေ့နေလေးလေးအဖြစ်လဲစိတ်ကနေသွားမှာဝိသီရည်တွေ့နေရင်စိတ်နေမှာပဲဒါကြောင့်မို့စိတ်ရည်တွေ့ညားတာဘာအောင်အတိမဟာတာအားလုံးကဒုစိတ်ကြီးကြီးလိုက်ပြီးတော့လဲလေးစနေချက်မယောရောက်ထက်လာလိမ့်မယ်ဒီထဲမြတ်မှာမဲကိုနေသွားမှာ အဲ့ဒါလည်းသူ့ဘာပေါ့မန္တာဒါဆိုရင်သူ့ကြည့်မယ်မန္တာပေါ့အတိမန္တာကြပါလားကြပါပါရှာလောက်ပြီးထင်တယ်เนาะအဲ့လောက်ဆိုရင်ဒီတဲ့ပူရှင်းပေါ်တော့မရတော့ဘူးဟုတ်တော့မလားပူရှင်းပူစားပဲယူလိုက်တော့အဲ့ဆိုဆင်းတော့အတိမန္တာပြီးတော့ဘာလာမလဲမန္တာပါရောအဲ့ဒါဝိတ္တရပေါ်လိပြောနေရတော့ အဲ့တော့မန္တလည်း16ပဲဘယ်တော့မှမလျှော့နဲ့ပင်စားတော်တော်ကြီးမှာ16လုံးရှိကိုရှိတယ်အဲ့ဒါကိုဦးဇင်းတို့သိထားတယ်အဲ့ဆိုရင်မပြောလိုက်တော့ပါ1 2 3 4 5 6 7 8 9 10 11 12 13 14 15 16 17 18 19 20 21 22 23 24 25 26 27 28 29 30 31 32 33 34 35 36 37 38 39 40 41 42 43 44 45 46 47 48 49 50 51 52 53 54 55 56 57 58 59 60 ဒီဒါဘုံရင်ဒီဒါဘုံရင်ဆက်ကြဲဝင်သားဆက်လာဝင်သားဆက်ကြဲဆက်ကြဲဝင်ရင်တပ်ပေးဆိုင်တပ်ပြေနာဘုရောသောသောသွားရုံဒါရောကြမ်းမရချမ်းတာချမ်းကြည့်လိုက်ပြစမ်းရှိဘူးချမ်းတာချမ်းကြည့်ဘိုးကစိတ်ထဲမှာမထင်ဘူးစင်မထင်ဘူးစင်ပြောတာပါမချမ်းထားနဲ့ချမ်းတာချမ်းကြည့်လိုက်ဒါကဘာလို့ရှိရလဲခေါင်းဒါကမင်းကြည့်လိုက်ပါ တို့ပြောတာပါလားရှိရမလားဆက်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 တို့တိုင်းပဲကြည့်ကြည့်မယ်နှလုံးသုံးလေးလုံးနားလုံးခြေလုံးခုံးလုံးရှင်လုံးကိုယ်တို့ပြီးတော့ဆက်ချောင်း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 ဆက်ချောင်
စားထိုးတယ်ဘဝင်ဘုံနေနေမှာပါပါလိုတဲ့နေရာအားလုံးမှာဖြစ်မှာလေဘဝင်ဘဝင်ပဲဒါမှဘာကြောက်လဲလက်ချက်သုံးချက်ဆိုရင်ဘဝင်ကျန်သေးလားကျန်တော့ဘူးသူကလည်းစိတ်ကိုရှိတယ်ဘုံဘုံသိချင်တယ်ဆိုရင်တင်းနေနေသုံးတင်းလက်ဆက်ကိုနောက်ထပ်ဖြစ်နေတယ်ရှစ်ကျန်သေးလားကျန်တော့ကျန်တော့ဘူးမရှိတော့ဘူးရေးကြည့်လား1 2 1 5 6 9 9ရဲ့29ဆိုတော့38ခုနကရေးကြည့်ပါစိတ်ရည်အတွက်များလားအတိမှန်လားစိတ်ရည်အတွက်များလားမှန်တာနောက်ဆက်ကိုနဲ့ဝယ်ရှိရလေအဲ့ဒါတော့ပေါက်ပြီးချင်တယ်အရင်ကအဲ့လိုမတင်ဘူးလေရှင်မစားလေအဲ့လိုနဲ့ပြီးတာပဲဟုတ်တော့ကဲဒါမှတော့အဲဆိုရင်အဲ့ဆိုရင်မဟာတာရဲ့ဒီဘက်ကိုဆက်လို့ရသွားပြီမန္တဘာနဲ့ဆုံးလာတယ်ဆုံးလာတော့ဆားလာမှုမတွေ့နေမှာဘူးဝင်နေစားဘာနဲ့ဆုံးလာလဲဆုံးနေဆုံးဆုံးဒါကြောင့်မို့ဒီသားဘဝင်နဲ့စားဆုံးနေဆုံးပါဝီတီဆုံးနေဆုံးနေပါဝီတီမဟာတာကိုပါဝါရာဆုံးနေပါဝါရာမေးတာကိုဒီသဘောပေါက်မေးတာဝီချိမေးတာဝါရမပြည့်တယ်ဝါရမင်းရဲ့ဝီချိပြည့်တယ်အမေးနဲ့ပြောတော့ခိုက်တယ်အဲ့ဆိုရင်ရမှာတော့အဲ့ဒါကပါဝီချိတတန်ကိုကြည့်လဲသူလူပဲဘာမှကိုပြန်ချမ်းတော့မရှိဘူးတတန်ကပြည့်လဲဘယ်လောက်လဲ18ရှိတော့ဘယ်လောက်ရှိမလဲ51ပဲ18 51ကတော့လည်းမို့မရှိဘူးဘာကြောင့်လဲ18လောက်ရှိနေသေးတဲ့ရွေး51ကရှိနေပါရမှာနော်အဲ့ဆိုရင်ဦးဇင်းတို့ဘာပြောရလဲမန္တန်ပါလို့နင်းနဲ့တော့ပြီးတော့ဈေးနဲ့ပါဈေးကနေတော့ဟိုဘယ်တော့ဟိုဈေးကနေကိုယ်ကိုယ်ဆုံးဖြတ်ဖြတ်တင်ပါရမှာ
ကိုစတယ်မှာကြာလေးကိုစတယ်မှာဒီနောက်ဝင်ဒီနေ့ဒီချိန်ဝင်လာစရာဒီနေ့စရာစတာလာစကိုနေတံတေးဆိုင်တယ်နော်ဘုဘောစောဒီမသွားနဲ့တော့စောက9ချိန်6ချိန်ပြရမှာဆက်ကြလိုက်စောစောခွန်ဖြည့်ကြည့်
ပြီးသွားပြီစိတ်ရည်အတွက်လည်းပြီးသွားပြီပါချမ်းနေတယ်ပြောစရာကျန်နေမှာလားဆက်စားတော့ဒီမှာပြောစရာမကျန်ဘူးလားကျန်သေးတယ်ပါလေသောဒနာရောဒါပေမဲ့သောဒနာရောပြောတဲ့နေဦးစင်တို့ခြံထားအောင်ပါဒီမှာဘာကြောက်လဲဆိုရင်မနောဒွါနာမှာလည်းသောဒနာရောပါလို့အဲ့ဆိုစင်တို့စိတ်ဖြစ်စဉ်ကိုပြန်ကြည့်တဲ့နေမှာခုနပြောပြီးသားပင်စာဒွါနာနဲ့မနောဒွါနာမနောဒွါနာမှာနှစ်မျိုးလွတ်လာတယ်မနောဒွါနာမှာကပါရတဲ့ကာမရဲ့အပ္ပနာစိတ်ဖြစ်စဉ်နှစ်မျိုးဖြစ်လာပြီနော်ပင်စာဒွါနာမှာဘာပြောချင်တာမို့မရှိဘူးဒါပဲရှိရလဲကာမပဲရှိဒါပေမဲ့မနောဒွါနာကျတော့ကာမရဲ့အပ္ပနာဒါဆိုကာမရင်ပြောမှာပေါ့အပ္ပနာကိုခဏထားလိုက်ဒါဆိုကာမရင်ပြောမယ်တတိထားဖို့ဝီတိချတာတူတူပဲเนาะစိတ်ထဲမှာမထင်ရင်ချတာချပြီးလားတိနာဒါပင်စာစကုသံဝေဆိုင်တတိနာဘုထောသောတထာရီအဲ့ဒီတိုင်းထားထားအောင်ကာဘာဘာဝီတိလဲစာမာပါပြောတာဝီတိလို့ပြောတာဟုတ်အဲ့ဒီမှာဘာပြောင်းလာလဲဘာပါလဲနောက်နေဘာကောင်းပြီးမလဲမနောဒရာအဲ့ဒီမနောဒရာဝီတီရဲ့ထုံးစံကစိတ်ကအယမ်းမြန်တဲ့အတွက်ကြောစရာမလိုဘူးတဲ့ဥစ္စေလိုကြားမြင်ကြားတော့ဖြတ်ပြီးမှမြင်လာပါလားဒါပေမဲ့ကြားကြားမြင်မြင်တပြိုင်တည်းမသိနိုင်ဘူးလားသိနိုင်တယ်စိတ်ကထုံးစံတာဒါကြောင့်မမရှိတာလေဘယ်ရောက်ဝင်မရှိဘယ်ရစာဝင်ရစလားဒီဒီဝင်ရစလားစားတယ်ဝင်ကိုပစီရာနောဒရာဝင်စမ်းဆိုတော့စိတ်ကရုပ်လို့မဟုတ်ဘူးအဲ့ဒီလေသူတက်သေးတာပုံမှာမြင်သိကြားသိလက်ခံဆုံးတဲ့အမျိုးမျိုးသူ့ွားနေတယ်စိတ်ကထင်ပြီးရင်အဲ့ဒါဆိုရင်ဓာတ်လို့လားလက်ခံစရာဆုံးသစရာဆုံးဖြတ်စရာတူတူပဲဘူးကြီးကတူတူပဲမလိုအပ်လို့တုတ်ကြပါလားအဲ့ဆိုရင်ဘွင်ကစလနာဘွင်ကိုပစီတာဘာလို့အဲ့ဒါဆိုဆောတာဘာဘူးကြီးပစ်စင်တယ်အပေါ်မှာမှန်တယ်ပုံမှန်တိုင်းမှန်ဘလို့အဲ့လိုထွက်တာကိုယ်ထွက်တာမဟုတ်ဘူးစိတ်ရဲ့သဘာဝကဘာမလို့ဘူးအကုန်ပြုတ်ပဲရမှာနော်အဲ့ဆိုရင်တို့ကဘာဆားလဲပုံတွေမှတ်တာမနှောတာဘူးကြီးဆိုရင်နောက်ထပ်အပ္ပနာဆောလာမှာမဟုတ်လို့ပုံတွေဝင်ကားဆက်လာတာဝင်ကိုပဲစေတာမနှောတာဘူးပုံတွေသာမှတ်ထားလိုက်မနှောတာဘူးကြီးဆိုရင်သုံးလုံးသေးတာမှတ်ဒါမှကာမလို့ပြောရမယ်ပါလေသောမနောဒွါနာကာမမနောဒွါနာကဝေငါဆလနာဝေကိုပစီတာမနောဒွါနာကာမကသောဒါပဲနော်အဲဆိုတော့ဦးစင်တို့ပြန်ကြည့်တဲ့နေရာမှာစိတ်ကိုပြန်ကြည့်သာမင်ညာတဲ့နဲ့သောဘယ်နှလုံးလဲသုံးလုံးသုံးလုံးရှိတယ်ဘာမှမရှိဘူးဝိသဇာကြတော့တေဟောနဲ့သောလဲစေကိုပြန်ကြည့်တင်း95 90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 ဝီတီပဲပြောရင်ဒီမှမူတာပါကဲနဲ့ဝီတီဒီမှမူတာဟောတော့ဗျာဒါပါလေမနောဒွါရီကစိတ်ဒါဆိုရင်သူကဝီတီစိတ်ပဲလေဝီတီစိတ်ဘယ်လောက်လဲမနောဒွါရီကဝီတီစိတ်က60အဲ့မှာထုတ်ကြည့်လိုက်အဲ့ဆိုသူမှတတက်ပြောနေတယ်လို့သိလားမလို့စိတ်လေတတက်ပြောနေပြောလေသူကတလုံးနေတယ်ရှိရလေသူသိဖို့ပဲလေထင်ဖို့ဟုတ်ဘူးအဲ့ဆိုတော့ခုမှကဝီဟူတာနဲ့အာဒီဟူတာထင်ရှားလာရဲ့မထင်ရှားဒါမှမထင်ရှားဆိုတော့သူမသိတာမခံစားတာပြောတာဒါဆိုမခံစားစားပြင်မဲ့မသိဘူးလားဘာပြောဒါဆိုဒါမှရှိတာကဝီဟူတာဒါမှမရှိတာကအာဒီဟူတာဒါပဲဒါဆိုရင်ဇောဒါမှပါနေတဲ့အတွက်ဟွာပင်စားတော်ရမယ်တူနေဦးလားဒါဆိုစဉ်းစားဇောတနာမှာပေါင်းပြောပါမယ်ပေါင်းပြောလို့ရပါ
그래서 너라리가 우리 이야기다. 까마서야, 까마서야, 했었고. 다음에 너라리가 소위에 아세나라. 너라리가 소위에 아세나. 까마서야, 뽕디 맞아. 까마서야, 했었고. 까마가 했었고. 그래서 이제로 잡아봅니다. 아고 전에 다음 교화. 들어와 얘네. 얘가 손에 잘라. 아라 근데 꼭요 뻥 나래서 펜사 돌아네. 너라. 아디만다 만다 위부다 아미부다. 다음에 손으로 교래 때 빠래래. 아디만다예. 다음에 소 그다음 교라고. 뻥나. 소 자라요. 소요 드라마 빠래 위치가. 네 위치가 시대. 펜사로아리가 위치마가 말해. 디디야. 너로아리가 맞아로. 미구야. 맞아 디디야 시대. 안 먹으러 드라이용고 비타. 넘버 1. 드라이용 마자 피라네. 까마소 피야네. 까마마 피야네. 까마아요. 까마아요 피야. 아이마 디만다 위구라서 고타 뼈라. 드라이 피리마로 봐야네. 아디만다 위구다네. 소 피다가 말해. 마다 아미다. 나 뚜껑만 씹니다. 아, 우선 와 텐션 고려해야 돼. 그래서 제가 피부에 인가가 동체. 아니네. 가마도 가마다도와 가마아요. 그래서 손에 들어요. 티친으로 피들어서 뭐고? 우선도 제가 고려할 때 가마서. 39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 
ဆိုရင်129ပါးမှာကျန်တာလည်းဘယ်နှပါလဲနေ့တက်ကခြာတိတော့ဘတ်ဘာမှာဟုတ်လား3တက်ကခရစ်စပါမှာဟာခရီးယာစပါကိုယူယူကပြောတာတော့ဒါကပါလဲရဟန်းဘယ်နှပါတော့လဲ5ပါး5ပါးဘယ်လောက်ကျန်ပါလဲ20တက်ဆယ်ဘာမှမပြောနဲ့ဘာဆိုတော့မခွဲနဲ့ဘူးဒါမှ7ပါးတော့အန္တရနာတိုင်းရနာ3ပါး3ပါးရဲ့မဟာမိတ်တော်မဟာမိတ်ရဲ့7ပါးအဲ့ဒါကိုကွဲပြီးရင်အစ်စ်လို့ခွဲတော့မှာဖြစ်ချင်းတိုင်းဖြစ်လို့မရတော့ဘူးသုံးနာသားနဲ့သုံးနာသားဥပ္ပတ္တနဲ့ဥပ္ပတ္တသုံးနာသားနဲ့ဥပ္ပတ္တတွဲပြီးဖြစ်တယ်ဆိုတာမရှိဘူးအဲ့ဒါဆိုပြန်ခွဲတော့နောက်ဥစ္စလို့အကျန်ပြန်ခွဲမယ်ဆိုရင်အခုဒီခွဲမယ်သောမနတာဥပက္ခဘာဆိုတာကကာဇောတာကဒါကြရပါကြည့်မယ်သောမနတာကာမဇောဘယ်လောက်လဲ20နဲ့သောမနတာဘယ်လောက်ရှိလဲဟာသီတုဘဟာသီတုဘတပါပြီးရင်ကုသိုလ်ကုသိုလ်သောလောက်လဲလေလေခရီးသောလေလေအဲ့တော့မရလဲသောမနာသာနော်ဥပက္ခမပြောသေးဘူးပြီးတော့ကြည့်မယ်ဒါကသောမနာသာရှိပြီနော်ဘယ်တော့မှလဲလောဘာသာမှာဒါမှလောဘကိုအရှင်ကြီးအာယုစတဲ့ဥစ္စလို့ဒီကအနစဲမှာကခရီးယာသောမနတာပြီးရင်ကရိယာဝိပက္ခလေးပါကပ္ပက္ခရှိတာပဲကရိယာဝိပက္ခလေးပါရဲ့ဟာတိတ္တပါရဲ့အတ္တကိုဒီကဝိစပ်သောမနတာကမှာဘယ်နှပါလဲဟာတိတ္တပဲတပါးနဲ့မာပြိယသောမနတာလေးပါပေါင်းတော့နာပါနာပါပြီးတော့ဥပက္ခလည်းမှာမာကရိယာလေးပါဥပက္ခလေးပါသူတို့က
အမှန်ရောမသားမြတ်အောင်ဦးဇင်းတော် we bet အမှန်ဆိုအမှန်ဖြစ်ဖို့အတွက်ဒီလောင်ကြည့်မယ်ဒီလောင်ထဲမှာစတဲ့ဘာမှလားသောသံသာဒီပြီးတော့ဦးသံသာဒီဒီနဲ့မဟာဝိသောကဒီမဟာဝိဒီဥကဒီမှာဝင်ထားတဲ့အားလုံးကဘာလဲ။သုံးနာ။အဲ့ဒါသုံးနာတာသုံးနာတာပဲဖြစ်ရမယ်။ကြည်လိုက်။ဒါဆိုရင်ကာမဇောနမပါတဲ့ယန္တာမြတ်ရဲ့အတ္တမှာဖြစ်တဲ့သုံးနာတာဇောကနပါ။မှန်ပါ။အေးရဲ့ရေတော်ကအဲ့ဒါသုံးနာတာပြန်ရှာ။ဒီတော့သုံးနာတာဖြစ်ရမယ်။ပြီးတော့ဒါသုံးနာတာသူပုံမှန်တိုက်သွားတာကိုကကြုံမတွေ့နဲ့ကြော်မတွေ့နဲ့သောမနတာသောမနတာကာမဇောတရားရနောက်ဆိုရင်ကာမဇောကပါတဲ့ယန္တာရဲ့တန်တမ်းမှာဖြစ်တဲ့သောမနတာ၅ပါးနောက်မှာသောမနတာတရားရောအဲဒီဘက်ကမြတ်ပါကျန်၅ပါးနောက်တော့၆ပါးကျန်ပြီးနေပြီလေအဲဆိုရင်ယန္တာရဲ့မာကိယာဥပက္ခ၄ပါးနောက်မှာဆိုရင်ဥပက္ခတရားရော၆ပါး၆ပါးနဲ့ဒီကဘုရားဖတ်သွားတယ်သူကပုံမှန်တော့ပုံမှန်ပြီးတော့နောက်ချက်ယူစရာကသူကပေါက်ထားတယ်ဘာဘာနဲ့တူလဲဆိုဥပက္ခချင်းတူလို့ဒေါသနှစ်ပါးဒေါသနှစ်ပါးအဲ့ဒေါသနှစ်ပါးကသုံးနာတာဖြစ်လို့ရတာမရဘူးမရဘူးဆိုဘာပဲဖြစ်မှာလဲအနပါလဲ၄ပါး၆ပါးဘက်က၆ပါးဖတ်ရမလားဦးဇင်းတို့ဒီအာရုံကရောမပြောသေးဘူးဖတ်ရမလားအဲ့ဆိုဘယ်နှမပြီးသွားပြီဘယ်နှမပုံပါသတိထားမိတယ်ဘယ်နှမပုံပါ၁၀ပါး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 ၁၀ပ
15 곱하면 몇 개 하네? 5 반 10 5 반 10 19 반 마 15 반 몇 개? 17 반 10 오 17 17가 아일레 띠지네서 아구도 17 반 아구도 세바 세 이죠? 아구도 아구도 시다 하나 세시 그 다음에 세시 예 그 다음에요 세바 바자원에 수요 디타만 거구와 위반한다 동아시에 바이레 세다 위반한다 네가 위반한다 네이치 위반한다 수요 위반한다 동아 시대에 조네 드라이어가 만물에 누가 인가 돈나다 피해비매 드라이어가 우백가 피치네 피매 조가 우백가 피비매 드라이어가 돈나다 피강네 피매 다자 모두와 78 17 다가 무슨으로 상호묘다 다예묘다 상호와 말해 이외에는 이시가 우백이야
tông mà ví dụ đó mà quý bé mà quý bé nhà quê là bài bao đó con là bài cái đó sẽ qua một quen nhận đó bây giờ tiên giờ đó sẽ là bao bề đó suy nghĩ na ba sẽ chỉ ba na mà cái đó sẽ là bao giờ lo biết để lo sắm một cái gì đó là sẽ để ra ra bao nhiêu tiền đủ gì vậy hả đấy Anh em muốn mình đu vũ, ấy mình đu đây chơi vũ sẽ được nói là nè tiền cái gì à? Anh là mà cái phần tiền nào mà, anh ơi cà má bò mà để cho mà, vũ sẽ được nghe là để cho nghe. Nào mà má ta show, thằng nào mà show nhỉ? Cà má cũng được show nhỉ? Rú ba biểu diễn được à? Mình lưu phi xiêm phi mà chịu u gan này, số này ra là phi xiêm phi được. Chào mừng đó, anh suy nghĩ vũ sẽ được chào ba mì. Now ten ပြဿနာတက်လာတာ တချို့မဟုတ်ဘူးပဋိသန္ဓေနေတော့ကအကောင်းစိတ်ထားအမှန်နဲ့ချိန်မှာကြုံရတဲ့ပြဿနာကြောင့်စိတ်တွေကကိုးကားဖြစ်တယ်အဲ့ဒီချိန်မှာဇောနဲ့ဒါရုံကအမှန်ပြဿနာတက်ရန်ရောအဲ့ဆိုရင်သူကြည့်ရမှာကပဋိသန္ဓေပဋိသန္ဓေရောကသုံးနာတာ အဲ့ဒီပုံပေါ်ပြည်တဲ့ဒီတော့သုံးနာတာပြီးတော့ဟောဘူးဆံရပြီးမဖြစ်ပါနဲ့ဆံရှော့တဲ့ပုံပေါ်လည်းပဲဒေါသဖြစ်တယ်ဒီပုံပေါ်တော့ဖြစ်မှာပုံပဲဆံမှမလျှော့ဘူးဟောတော့မလားဆံမလျှော့ဘူးတော့ပြီးတော့ရိုးရိုးကမှာပုံပေါ်လည်းမဖြစ်နဲ့သုံးနာတာနဲ့နေပြီးတော့ဒေါသဖြစ်နေတယ်ဒါဒေါသတော့ပြောမှာတော့မြတ်ဖြစ်မှာပုံပဲဟောတော့မလား အဲ့ဒီပုံပေါ်ရာသုံးနာတာနဲ့ပြည်နယ်နေကြတာနန်းတယ်ဒေါသဖြစ်ခဲ့တယ်။ဘာနဲ့နေ?ဘာဖြစ်?ဒေါသဖြစ်ခဲ့တယ်။အဲ့ဆိုရင်ဇောတထာကြီးမယ်။ပြည်နယ်တွေကသုံးနာတာဖြစ်တာကသုံးနာတာဖြစ်တာကသုံးနာတာဆိုရင်သုံးနာတာဖြစ်တယ်။ဒေါသဆိုရင်တကယ်ခံတာ။သူရဲ့ပုံမှန်ကဒီတိုင်းဖြစ်ရမှာ။ ဒါပေမဲ့ဘလောက်ထိပြဿနာတည်နေဆိုရင်သုံးနာတာပြိဿနေနေတဲ့ပုံစံကဒေါသတိကျခံမှာသုံးနာတာမဟုတ်လည်းပြီးတော့သုံးနာတာဇောနဲ့ဒါကိုကတ်နေတယ်ဟုတ်လားဇောနဲ့ဒါကိုကတ်နေတယ်ဒေါသကိုသုံးနာတာကဆက်ရှင်တယ်ပုံပုံကြည့်ကြည့်ဒေါသဖြစ်နေလို့ပြုံးနေပြုံးမှုဟုတ်လားပြုံးနေနေတယ်ဒါပြင်းတူပါပြုံးတဲ့ပုံပုံငြင်းငြင်းကြောက်ဒါပေမဲ့ ပြောမှာပေါ့ကြားနေလို့ရှိတယ်ဘုံကိုစိတ်ဖြစ်တာတူတယ်စိတ်ကလည်းရမ်းမြန်လို့ဖြစ်သွားတာဒါပါတလုံးထဲမှာဖြစ်တဲ့စိတ်ကိုပြောတာလေဗျာဟောတော့မလားတလုံးထဲမှာဖြစ်တဲ့စိတ်တချို့ပြုံးနေပြုံးနေလက်ငိတ်ကြတယ်ရှိတယ်အဲ့ဒါကရုပ်ကိုမြင်ရတာစိတ်ကိုမြင်ရတာအဲ့ဒါကြောင့်အာရှင်ကဒီလိုပြောတာဘောမချိပေါ်တဲ့ဘာကြီးလားသူသားလာလို့ပါအဲ့ဒါဘောကဖယ်လို့မလားပြောမှာပေါ့သားမင်းတို့ဒေါသ
남의 공원에 있을까? 너 허구 너? 또 남의가? 오백하? 아니야. 다음에 쓸라서로 뭐로 들어봐서 공연 쓸라 공연 쓸모 더다 소나마 그다음 차도미야로 발에 아간다고 이단 이름이야고 이제가 리칭케 후데 아용고 아르비로 우베카 남비레나가 아간두카 공연 나메네 자 비마 바뎐 자메 多么难打，不会。阿拉不会读的呢。多难打，多难打。打阿不读的呢。多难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 。
ကျန်တယ်ရုပ်ရှင်လေးကြည့်အမြင်ကိုစားကိုကျက်တဲ့စားတဲ့စားရင်အဲ့မှာမကောင်းတဲ့ကြည့်ပါလားဝိုးနဲ့ကျက်လာတယ်ဟုတ်တော့မလားဒါကြောင့်မို့ရောစာဖြစ်တဲ့ပုဂ္ဂိုလ်ကတကယ်ကိုစိတ်ထားအမှန်ကိုစိတ်ထားမှန်ကိုသိပြီလားမှန်တော့ဒါနဲ့ရောကဲ့လားဒါနဲ့ရောကဲ့လားကဲ့လားအဲ့ဒါဒေါသမဖြစ်ကြပါနဲ့ဒေါသဖြစ်ချက်ဟုတ်တယ်တကယ်ပြောတာဒါဆိုသူကဲ့ပြီလားအာကြောင်းဒေါသနောက်မ
ဒါဆိုရင်ဒါရောင်ကြမှာပေါ့ဘာကြောင်ကြမှာဒီခါဒီခါဒါလေးအေးဘာအေးအခုကဘုံဝင်မဲ့လေဆုံးလာတာဆုံးကြတာဆုံးလာတာဆုံးကြတာဒေါ်သာမမဒါရောင်ကြမယ်ဆိုရင်ယူယူဆိုရင်ဘယ်နှပါလဲတကယ်ပြောတာဆိုပြောတာ6ပါးပါလား
ตันนี่ได้นะพี่อากุตาวิเวตันนี่ได้นะตันนี่ได้นะพี่มาวิเวมาบ่าวเลยถ้าอายุได้ถ้าไอ้หลอกที่ติๆจะๆเอาเส้นนี้แหละตันนี่รู้เนี่ยโดดตัวไปเอ็งก็โดดตัวไปบาดราพี่มันแหละไม่ติดหูบายคิดแค่มันแหละไม่ติดหูถ้ามันแม้นจีอ่ะ
어, 엄마 빵에다 왜? 아니 누나가 좋아해? 블루는 아무도 피해가 안 돼. 아니 알아요. 이젠 그래. 메일로 나서는 피해가 안 돼. 디디자자 피부수라도 그러니 그래도 나서의 스페인사 두아나 맨도 두아나 마 밥이 와야 돼? 위티 피부 밥이 와야 돼. 밥이 안 돼? 아픈 아픈 나서 아픈 나 아픈 나도 변하니? 너로라 되어서야 되지 아빠 나로 변해. 너로 알아. 아무 변해. 나는 너로 알아. 너로 알아. 내가 말라. 네. 우리가 살아나. 우리가 살아나. 비비, 또 계산 비도하비. 또 살라. 아빠 나 변해. 살로 변해라. 뭐 변해? 지금 말라. 네. 브레이크. 브레이크. 계산. 우리 오브레브. 오브레브. 에라가 까마. 까마. 티헤이소 구도 그래야 티헤이소 그래가 냐냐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 
ကာမလား
ဒီတိုင်းချရရတယ်လူလိုမိရှင်ပဲကြာတယ်လူလိုမှုလို့လူလိုမှုလို့တောက်ပူလို့တော့ဒီတိုင်းမှမှန်တာပါဘာမှသူလူကြောင့်မလို့လည်းကြာရဟိုမှာနေမှာပါချမ်းမှမဖြစ်နေတာလူလိုလို့ဝေါ်တယ်လို့လူလိုအမြင်ရှုပ်ဖို့ပုံပြီးရင်ပါလေဒီတော့ဒါဒီတော့ကနေတော့သူတို့ကမှလားဝ
ဒီဟေပို့ဖို့ဒီပုရုဇင်ပို့ဖို့ဒီဟေပို့ဖို့ဒီဟေပို့ဖို့ဒါပေမဲ့ဒီဘက်ကတက်လာလို့ဆိုရင်ဒီဟေပို့သူစင်ရမယ်နော်ဒီဟေပို့ဖို့ကနေရော
아구도 아구도 다가
구독. ใช่ครับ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 
ကျေးဇူးတင်ခဲ့တာရှိတယ်တကယ်ကြည်တယ်လို့တင်ခဲ့တာရှိတယ်တကယ်ကြည်ဒါဆိုဝိတက်နဲ့ပြန်ပြလာတကယ်ကြည်ဒါဆိုဝိတက်ကဘာလို့ရှင်းမာသင်မာသင်ညာကရေစက်ကိုရှင်းရှင်းလေးဒါဆိုတင်တယ်အတိတ်ကြာရာဒီသူပြောတဲ့အတိုင်းပေါ်လာတော့သူကဇောလို့ပြောရင်အာဟုတို့ဟုတို့ကရိယာလောက်ပေါ်တာကြည်လိုက်ပြီးတော့ဘုရားမှာသူကရိယာရွေးမှာဇောပါ ပါထုတ်တယ်ပြီးတော့ဒါကပြီးတဲ့ပြီးပါမှာဖြစ်တယ်ပါလားပါပါသူပြောလို့ဒီကနေ့ဇောပြောတာလေဒါပါလေဇောစိတ်ခုနကရိုးရိုးစိတ်ဒါဝိသေစိတ်ပြောလဲရှားတာပဲဝိသေမုန်စိတ်ဆိုရင်ဝိသေမုန်စိတ်ဆိုရင်ဘာမှရှိဘူးဝိသေမုန်စိတ်ဒါဆိုရင်ဒုက္ခရာဘုဘုံမဖြစ်နိုင်တဲ့ဝိသေမုန်စိတ်ဆိုရင်ကိုပါထုတ်ဆောင်လိုက်ပေါ့ဒါပဲလေသူ့မှမဖြစ်မားရရှိမှာအရှိမရှိဘူး မားရရှိဘူးလားပြောတာမားရလားဟုတ်လားပြီးရင်ဘယ်ဘုဘုလဲဒီဟဲ့အဲ့ဒါတိရကြည့်မယ်တိရကဘယ်နှစ်ယောက်ရှိရလဲတိရကဘုဘုလားဆိုရင်တိရကဘုဘုဆိုရင်ဘုံဘောတော့ကြည်တာဦးဇင်းဦးပြောနေတာကာမဘုံပြောတယ်တိရဆိုတော့ကိုပြချမ်းတော့မဟုတ် ရှိရှိရှိလားဒီလားအခုတော့ဆန္ဒပါသူများမမေ့ဘူးဘုဘုပြန်ပြေးသေးတယ်ဟုတ်လားမလားအားရကစက်ပေါ့စက်ပေါ့ရှစ်ပါးကရောင်းရတယ်လို့သူကဘယ်ပုံသားလဲအာမဘုံသားရှစ်ပါးကိုဒီကာမဘုံသားနဲ့ရှစ်ပါးကိုငဲကာမဘုံပါနေမှာလည်းမပါနဲ့ရှစ်ပါးကပေါ့လားအာ၄၀တကြောင်တက်၄၀မှာထက်လာပါဒါလေးပုံကြီးလိုက်တာစီးပါဘူးခုနက45ပုံလား45ပြောလဲအောက်ဆင်းသွားတာဆင်းသွားတာအဲ့ဆိုရင်ကိုပါဇံမယဇံမယအဲ့ဒီမှာဇံယမယမှာဇံယလို့ပြောရင်ဥပုသေမာသီအနာဂတိမေဟောဥဒ္ဓဒီမဲ့ရှေ့ကကိုပါယန္တာတိကရိယာ ကိုပါတယ်ဘုသူစင်တည်းဘုသူစင်ဘာပါလဲဘုပါတယ်မေဘုအဆက်လေးဘုသောအဆက်လေးအဆက်လေးအင်္ဂါစရိယဇံယဗိဇနာကဇံယဗိဇနာကဘုသူစင်ခဲ့အဲပါလေမေဘုကိုဇံယဗိဇနာဘုသူစင်ကသူပြောတာပုဂ္ဂိုလ်ကပ်နေတာဘုသူစင်ဘုသူစင်ဘုမေဘုကိုမှမကြည့်တယ်မဲနဲ့ဇံကတခြားစီပြမာတိုင်းမဲ့ဖို့မရတာဘူးဦးစင်းတို့လည်းမဲ့ဖို့များလို့ပါဖြစ်တယ်ပြမာပြမာတမွင်မွင်ဝဆက်ချင်းမှာရှုပ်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 အခုလူဘွားမှာတရှုပ်ဖြစ်နေဟုတ်လားဒါဆိုရင်တီဟေဦးထူးစင်ပြီးတော့နောက်တရားထပ်တက်မယ်တော့တာမယ်ဒါမှမဟုတ်တော့ဘာဆိုရင်မဖြစ်တာလည်းထူးခြားလာတဲ့စိတ်ကမက်ဆေ့ရရှိတယ်ရှိပါမက်ဆေ့ကမက်ဆေ့ပဲရှိရမက်ဆေ့
tuai tuja jaga, aku tu tuja jadi. Toda dan pogo di, lidi kena tambio, liba dan wisisa, cuma masih. Naga naga lembe, jamie. Naga jarok, toda. Biro yang nasuin, aku jual barang, kama bota. Rupa bung jadi, ini tu jom tuai ni. Asal aku balik. Toda ben, toda ben, toda ben itu kan yang kuben lah. Toda ben, aku tu dega, mana bapa ben? Apa? Awak sih ben lo, mana baca? Mana baca? Mana baca? Biro aisyah kan? Toda ben, tu ni ya, sekong. Biro aku tu, si, si, kini ya. Biro, ibe, si, si, b.
ပြောလိုက်တယ်ကောင်းတဲ့မှာတစ်ခါတိထက်ကဘာသာဘုရားရှေတော့လာပြီးရင်နံပါတ်နေ့ထက်ကကာနာစေဝါကာယအဲ့ဒါဘယ်ရောက်ပြောလိုက်ဝတ္ထုသင်္ခါရနားလည်ဘူးပကိမိတ်မှာပကိမိတ်မှာဝတ္ထုသင်္ခါရမှာ
Kana sewa. Masa ni apa le? Mungkin. Kana liwa ma. Esok ini, mana bawa meja mana? Siapa? Siapa? Siapa meja mana? Seni ke aku? Jangan esok ini seni. Yo yo esok ini seni. Tu pun mana kita? Jadi apa? Tu wibet wibet tu pun lagi betul ya. Jadi wibet tu ya. Esok kita lebih cemai. Tiada di sana. Lupa. Aku tu serva roga pengal. Pido. Aku serva. Serva. Tiada long di nama ya. Lupa. Tiada. Tiada. Dah tuin. Serva. Serva. Aku tu kira macam. Aku tu sih. Kita lah. Kita. Kita kira macam. Kita. Kita bu. Kita kira bu. Pido. Lupa. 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 Cuba mana? Lupa. Kriya, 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 Saya tak pernah apa, tu saya mungkin ada di sini juga. Di sini tu. Tu saya bawa kan, tu dia yang bawa mahu. Jual lagi no, di sini tu. Di sini. Dah saya lah saya. Saya. Saya bila. Bawa mana? Siapa? Bawa mana tu? Ayolah. Saya minta, kalau mana, karena tu biola tinggi jodoh tu, cawu aja tu dia. Lu, dongang tu. Pi macam mana? Kuma, total. Total macam ni, jenis macam ni. Satu pi, total macam ni. Macam mana? Aku tu kerja. Kuma macam ni apa mana? Macam ngawa pelak tu. Ngawa. Ngawa. Aiga. สักคนไม่บ้ามีเลยแต่พี่ว่ามีเนี่ยมาหรือเปล่าสักคนไม่บ้ามีเนี่ยเสด็จบ้าเสด็จบ้าเสด็จบ้าวิโรกามาบุโรชีเสด็จบ้าบุบากุโรมาบุเมะอาโรเรบังเบียมา บ้องเลยเปล่าโอ้ยบ้องเลยเปล่าเนี่ยบ้องเลยเปล่าเราเนี่ยนี่เลยนะเราจะชี้เลยนะเราจะชี้ชี้ถ้าเราอยู่สิเนี่ยตุ๊กบังอ่ะเดี๋ยวบ้าโอเคเราจะโก้อะไรสัญญาเนี่ยยัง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 
산고 위배만 끼다. 때로 그만 두디야 따디야 코이비 미메 소리. 아고야. 미야. 아 따리 차고 배. 브라마산 본다 소리. 브라마산. 디세가. 표 도용 배. 배에 표 말해. 위배. 위배. 나 두디야 산 본다 고 비. 두디야. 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 때로 레. 너. 봉화 보내 주시야. 리뷰. 프라마 두디야 아디야 스코라 봉화 메뉴 세강 나면 되는데. 두디야 봉 소인 보내 주시오. 리뷰. 프라마 메나 너. 다음은은 봉봉 병에 들어. 그러니까 봉 병을 꽉 벼라 못 봐도 테마 들어. 꽉 벼인. 그래야 처음 안 해? 네. 다음은 너. 안소인 39. 또 다음에 사가라게. 두베. 안나게. 두베. 두베. 바베 하루. 바라베 하루. 보고 배라나 아,
ကာမကစရဘောဒါကြောင့်မကာမပုံစေရပါရှစ်စေရှစ်စေဒါဆိုကာမဘုံမှာဖြစ်နေတဲ့စိတ်ကဘုဘဝီချိမောစေဘုဘဝဘာကြောင့်လဲဘုဘဝဘုဘဝဝိသေအာရုဘဝဒနာပရိသန်၄ဘဝင်စုတိဒေသနာသမောတ္တလာဝိသေမှာဘုဘဝဘုဘဝကာမဘုံမှာဖြစ်လို့မြင်ရတာဒါကြောင့်သူ့မှာကာမဘုံမှာရှစ်စေဘုံတော့ခွင့်ချလိုက်ပြီအပယ်၄ဘုံဆိုရင်လိုလာမယ်
ဘယ်လိုများလဲ။ကျန်တာပေါ့အပယ်လေးပေါ့စမ်းကြည့်မယ်။အပယ်ကြည့်လိုက်အာဟုသော12ပါး။အာဟေ18ပါး။ပြီးတော့ဥတို10ပါး။ဆရာလည်းတူရောမှာလဲ။တူပဲ။အာဟုံတူဘူး။အဲ့ဒါဆိုတော့ရူပဘုံကိုတက်တယ်။ရူပဘုံကိုတက်လို့ဘုံဘုံကိုပြောမှာလေဒီလိုပဲ။ရူပဘုံကတယ်ဘာဖြစ်လဲ။ဘာဘောမှာစောင်းအတ္တညာဘုံမှာစိတ်ဘယ်နှဖြစ်တယ်။ဖြစ်ဖြစ်ပါ။ဖြစ်ဖို့ဒါအတ္တညာဘုံမှာမတွေ့နဲ့။ဒါဆိုရင်15ရောက်ပါ။ရူပ15ပါ။အဲ့မှာပုံမှန်ပယ်ထားတာကအာသနာဘုဒ္ဓ10ပါ။ပြီးတော့အဲ့ထက်ကပုံမှန်ပယ်ထားတာက17ပါ။အာသနာဘုဒ္ဓ10ပါ။15ပါ။ပြီးတော့ကုသိုလ်10ပါ။ပြီးတော့ရူပကုသိုလ်မှာရူပဝိမေမှာရူပကိရိယာမှာဘုံပြောတာကိရိယာပြတာပေါ့ဉာဏ်နဲ့ရှိတယ်လေဉာဏ်မပြောတာကဘုံပြောတာဘုံပြောတာဘုံအရူပကုသိုလ်၄ပါးအရူပကိရိယာ၄ဟမ်ဟုတ်ကိရိယာရေဟုတ်ပြီကိရိယာကိုဉာဏ်တယ်သူကဉာဏ်နဲ့ရှိတယ်တော့အကုန်ရတယ်ပြီးတော့ဘာကြံပြီးလဲလောကုတ္တရာ10တွေ့တာဒီဘလောက်ပဲဘယ်အဲ့ဒါလာမှာလဲဆောင်းတယ်ပြောတယ်အကြီးကြီးကလေးရေကလေးကရေထားပါတော့ဘလောက်လဲ65ဒီအကျိုးရတဲ့ဘလောက်လား65ဒါပေမဲ့သူကဘုံပေါင်းရမှာမလားပုံခွဲချလိုက်မယ်ဆိုရင်69ရသေးလားမရဘူးတရားတော့ဘူးပထမဇန်ဘောဒုတိယဇန်ဘောတတိယဇန်ဘောအဲ့ဒါဆိုဝိဘက်ကအားလုံးကြောင်းလဲရှိတယ်ဒါတော့ကြည့်ပြီးတော့ကြောင်းကြပေါ့ပြီးတော့အရူပအရူပဘလောက်လဲ66ဒါတော့ရှိတယ်ရှိ66ပဲဒီမှာကြတော့ဒီမှာကြတော့66ရှောင်းဒီဟာရှင်သာသောနေရာဘုရားမစင်သာနေရာရှင်အာရုပါရှင်အာရုပါရှင်အာရုပါရှင်အာခနီအာရုပါဘာဘာဒီဟောဘောတမန်မေယျာဟူပေါင်းကြည့်လိုက်ရောင်းစေ56 ဒါကဘုံပေါင်းတာလေ 46 ဒါကဘုံပေါင်းတာလေဘုံကိုခွဲမယ်ဆိုရင်ဘယ်ချက်ခွဲမှာလဲ 12ချက်က 4 အထက်တည့်ရင်ရောလာတာ3 3 3 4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 
กริยาก็รู้ป่ะเพียงแต่ไม่มีชื่ออพอแล้วตัวแต่งแจ้งมาพอรู้มั้ยล่ะถ้าทุกคนจะอ่ะจี้ไปแล้วลงไล่ย้อมมั้ยล้วยล่ะแค่แน่ๆล้วยซะพอรู้มั้ยถ้าสมมุติเนี่ยมีเวชื่อมาล่ะวิธีไปตัวแรกมาเซဖြင်းစင်နဲ့စိတ်ရစိတ်ဖြင်းစင်ကိုပြန်ကြည့်တဲ့နေရာမှာပင်စာသွားရစိတ်ဖြင်းစင်နဲ့နောဒွာရပင်စာသွားရမှာကိုပြချမ်းသာမှုမရှိဘူးနောဒွာရမှာကာမနဲ့အာရဏအဲ့မှာကာမပါလာတဲ့အတွက်ပင်စာသွားရနဲ့မနောဒွာရပြန်ပေါင်းအောင်နဲ့အဲ့မှာဇောနဲ့ဓာရောအဲ့မှာကြည်ကျဲပြဿနာပြတ်လာပဲဟုတ်လားမလားဖြင်းဒရာယုံရဲ့เองอ่ะไอ้มามีเลยสิรูปาสันอรูปาสันรูปาวอรูปาวบาผิดนี่โตแต่เราไม่ผิดอะไรสิเออเรียนไม่ยากดิดาโนเยคุณน่ะนะกามาโสกามาตวะกามาอายุพอป่ะแหละรูปารูปาตวะขึ้นนี่เหรอเองกาดีดิล่ะดีอ่ะแล้วก็ป่ะดิถ้าสมมุติโนเป็นซาวาระเนี่ยมโนดวาระมากามาพี่ยินအပနာအပနာသွားရင်ဇန်ရဲ့မဲ့ရဲ့နှစ်မျိုးပဲဒါဆိုရင်ကုန်သွားပြီအဲ့ဒီမှာပါရာပေါ့ဇောလေးတွေ၅ကြိမ်ဇောတဲ့ဇော၁ကြိမ်ဇောတဲ့ဇောအဲ့ဒါလေးကိုတော့သိအောင်ထားပါလေ
ta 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 Jaita, sorry, sorry, I'm not. Gracias.